တင်တို့ဘသူ့ကိုရှာနေရလဲ နာဇရက်မြို့သားယေရှုကိုရှာတာငါကယေရှုပဲတင်ရဘာတူလဲငါမေရှိယမဟုတ်ဘူး ဒါဆိုတင်က မင်းကအေလိယလား မဟုတ်ဘူးဗျ ဒါဆို prophet လား မဟုတ်ဘူး ဒါဆိုဘာတူလဲပြောလေ ငါတို့မေးခိုင်းတဲ့သူကိုငါတို့ကပြန်ပြောရမှာကွာ ပြောစမ်းမအောင်ဘာတူလဲဆိုတော့ ငါဟာကန်တရထဲမှာအော်ဟစ်နေတဲ့သူရဲ့အသံပဲ ထာဝရဘုရားရဲ့လမ်းခီးတော်ကိုဖြောင်းစေကြလော့မင်းကမေရှိယလည်းမဟုတ်အေလိယလည်းမဟုတ် prophet လည်းမဟုတ်ဘူးဆိုရင်ဘာလို့နှစ်ချင်းပေးတာလဲ ငါကရေမှာနှစ်ချင်းပေးတယ်မင်းတို့အတူတူရက်နေပေမဲ့မင်းတို့မသိတဲ့သူကတော့သူကငါနောက်မှလာတယ်ဒါပေမဲ့ငါကသူ့ရဲ့ဖနက်ကြိုးကိုဖြည့်ပေးဖို့တော့မထိုက်တန်တဲ့သူတယောက်ပါအဲ့ဒါတလောကလုံးရဲ့အပြစ်တွေကိုယူဆောင်သွားမယ်ဖယားသခင်ရဲ့သိုးသငယ်ပဲငါပြောခဲ့တယ်လေလူသားဟာငါနောက်ကကြွလာမယ်ဒါပေမဲ့ तू ကငါ့ထက်သာပြီးတော့ငါမမွေးခင်တည်းကရှိနေတဲ့သူဖြစ်တယ်သူဘာတူလဲဆိုတော့ငါမသိခဲ့ဘူးဒါမဲ့ Israel လူမျိုးတွေသူ့ကိုသိဖို့ငါဟာယင်းနှစ်ချင်းပေးဖို့လာခဲ့ရတာပေါ့တန်ရှင်တော်ဝိညာဉ်တော်ဘုရားဆင်းသက်လာတာကိုငါမြင်တယ်ကောင်းကင်ဘုံကနေဂျိုးငယ်လေးလိုဆင်းလာပြီးသူ့ပခုံးပေါ်မှာနားနေတယ်အစကသူဘာတူလဲဆိုတော့ငါမသိခဲ့ပါဘူးဒါပေမဲ့သူ့ကိုယင်းနှစ်ချင်းပေးဖို့ငါ့ကိုဆေးလွတ်လိုက်တဲ့ထာဝရဘုရားကပြောတယ်တန်ရှင်တော်ဝိညာဉ်တော်ဆင်းသက်လာပြီးသူ့အပေါ်မှာနားတော်မူမယ်တဲ့သူပဲပေါ့တန်ရှင်တော်ဝိညာဉ်တော်၌နှစ်ချင်းပေးမဲ့သူကသူပဲပေါ့ငါမြင်ပြီးပြီငါပြောမယ်သူကဘုရားသခင်သားတော်ပဲအဲ့ဒါဘုရားသခင်သိုးသငယ်ပဲတင်တို့ဘာလို့ကျင်လို့လဲ ဘယ်မှာနေလဲ ဘယ်မှာနေလဲ revive လာလိုက်ကြည့်လေ မ
ငါတို့မေရှိယာကိုတွေ့ပြီ တင်ကယောနာရဲ့သားရှိမုံဒါမဲ့အားလုံးကကေဖလို့ခေါ်လိမ့်မယ်လိုက်ခဲ့ပါယေရှုရင်လည်းတော့စပြည့်ကုန်သွား အချင်းမိန်းမဘာလို့ဒီလိုပြောရလဲကျွန်တော်အချိန်မရောက်သေးဘူး သူပြောတဲ့အတိုင်းလုပ်ကြပါရေအိုးတွေကိုရေဖြည့်ကြပါ ခုဒီရေကိုခတ်ပြီးဒီဘွဲရဲ့တာဝန်ခံစီကိုယူသွားပေးလိုက်ပါတခြားလူတွေဆိုရင်အကောင်းဆုံးစပစ်ရည်တွေနဲ့အရင်ဆုံးအခန့်ကြတယ်အဲ့ဒါတွေတော်တော်လေးတောက်လို့ဝမှပါမန်စပစ်ရည်နဲ့အခန့်ကြတာမင်းကအခုထိအကောင်းဆုံးစပစ်ရည်ကိုတင်ထားတာပေါ့လေ
အိမ်တော်ကိုဈေးဖြစ်အောင်မလုပ်ကြပါနဲ့တော့ တင်ကဒီလူတွေပြောရအောင်ငါတို့ကိုဘာနမိတ်လက္ခဏာတွေပြမှာမဟုတ်လို့လေ ဒီဗိမ္မာန်တော်ကိုဖြိုချလိုက်3ရက်အတွင်းငါပြန်စောက်ပြမယ် ဒီဗိမ္မာန်တော်ကြီးကို3ရက်အတွင်းပြန်ဆောက်မယ်ဟဟလား ဗိမာန်တော်ကြီးက46နှစ်လုံးလုံးအချိန်ယူပြီးစောက်ထားတာကွာ တင်ကြမ်းမာခြင်းသလား တကယ်ရေလို့ရှားတဲ့ခါရေကန်တဲ့ကိုကျွန်တော်ဘယ်သူမှချပေးမဲ့သူမရှိဘူးကျွန်တော်သွားတဲ့အချိန်မှာတခြားသူတွေအရှိကနေဝင်တက်ပါတယ် ထပါတင်အိယာကိုယူပြီးလမ်းသွားတော့ ဒါဥပုံနေလေကွာအဲ့ရအောင်မင်းတယ်လာတာငါတို့စီကံကိုမလိုက်နာတာပဲ ကျွန်တော်ကိုကြမ်းမစေတဲ့သူကကိုယ့်ရောက်ကိုဆောင်ပြီးတော့လှမ်းသွားလို့ပြောတယ် မင်းကဒီလိုမျိုးလှုပ်ဖို့ပြောတဲ့သူကဘာတူလဲအခုတင်ကြမ်းမာသွားပြီအပြစ်ထပ်မလုပ်နဲ့တော့မဟုတ်ရင်အရင်အားတဲ့ပူဆိုးတဲ့ဒဏ်ကိုတင်ခံရလိမ့်မယ် Exato.
ဒီလူတွေအားလုံးအတွက်စားစရာမဟုတ်ဘယ်မှာဝယ်လဲ ဒီလူတွေကိုမုတ်တစ်ဖက်စီစေးအောင်ဝယ်မယ်ဆိုရင်တော့မဟုတ်စုစုပေါင်းဝယ်တင်းက200ကျော်ဘူးလောက်ဝယ်ရမယ်ထင်တယ် ဒီကောင်လေးစီမှာမုံ9လုံးနဲ့9လေး2ကောင်ရှိပါတယ်ဒါလေးနဲ့ကလူတွေအားလုံးစားဖို့တော့မလောက်နိုင်ဘူး လူအားလုံးထိုင်ခိုင်းလိုက်ပါ အစားအစာတွေအလေလင်းမရှိအောင်အကြံတွေကိုစုသိမ်းလိုက်ပါငါအမှန်တရားကိုပြောမယ်တင်တို့ကမုတ်အဝစားလို့ငါ့ကိုရှာကြတာပဲနမိတ်လက္ခဏာတွေကိုနားလည်လို့ရှာကြတာမဟုတ်ဘူးပျက်စီးတတ်တဲ့အစာကိုရခြင်းကမကြိုးစားပါနဲ့ထာဝရအသက်နဲ့တည်သောအစာကိုရခြင်းကကြိုးစားကြပါထိုအစာကိုလူသားသည်တင်တို့အားပေးလိမ့်မည်ထိုသားသည်ခမည်းတော်ဖခင်၏တစိ့ခတ်ခြင်းကိုခံတော်သူဖြစ်သည် ဖခင်သခင်ရဲ့အလိုတော်နဲ့အညီကျင့်ဖို့ဆိုတာကျွန်တော်တို့ကဘယ်လိုကျင့်ရမှာလဲ အလိုတော်နဲ့ညီရဲ့အကျင့်ဖခင်စေလွတ်တဲ့သူကိုယုံကြည်ခြင်း ကျွန်တော်တို့ကိုယ်တိုင်မျက်စိနဲ့မြင်ပြီးယုံကြည်နိုင်ဖို့ဘယ်လိုနမိတ်လက္ခဏာတွေလုပ်ပြမှာလဲ ဘာတွေလုပ်ပြမှာလဲ ကျမ်းစာထဲမှာဘလို့ပါလဲဆိုရင်ထိုသူတို့စားစရာဖို့ကောင်းကင်မှာမုံကိုပေးတော်မူ၏တဲ့ငါတို့ရဲ့ပိုးပေးတွေကတော်မှမနှမုံကိုစားကြရတယ် ငါအမှန်တရားကိုပြောမယ်မောရှေတင်တို့ပေးတာကောင်းကင်ကမုံမဟုတ်ဘူးခမည်းတော်ဖခင်ကသာမှန်သောကောင်းကင်မုံကိုပေးတော်မူတာဘုရားသခင်ရဲ့မုံမူကကောင်းကင်မှာဆင်းသက်၍လောကီသားတို့အားအသက်ကိုပေးသောမုံပေသည်ငါသည်အသက်မုံဖြစ်၏ငါတန်သူလာသောသူသည်နောက်တစ်ပတ်အစာမငတ်ရငါကိုယုံကြည်သောသူသည်နောက်တစ်ပတ်ရေမငတ်ရတင်တို့ကငါ့ကိုမြင်ရနဲ့မယုံကြည်ကြဘူးလို့ငါပြောပါတယ်ခမည်းတော်ငါအားပေးတော်မူသမျှသောသူတို့သည်ငါထံသို့လာကြလိမ့်မည်ငါထံသို့လာသောသူကိုငါသည်အလျင်းမပယ်အကြောင်းမူကားငါသည်ကိုယ်အလိုသို့လိုက်ခြင်းကကောင်းကင်မှဆင်းသက်သည်မဟုတ်ငါကိုဆေလွတ်တော်မူသောသူ၏အလိုတော်သို့လိုက်ခြင်းကဆင်းသက်၏ငါကိုဆေလွတ်တော်မူသောခမည်းတော်ရဲ့အလိုတော်က
ငါပေးသောသူတို့တွေတစ်စုံတစ်ယောက်ကိုမျှမငါမဆုံးရှုံးစေရပဲနောက်ဆုံးသောနေ၌ထိုသူအပေါင်းတို့ကိုထမြောက်စေခြင်းက၎င်းသားတော်ကိုကြည်မြင်၍ယုံကြည်သောသူရှိသမျှတို့သည်ထာဝရအသက်ကိုရစေခြင်းကအလိုတော်ရှိငါသည်လည်းနောက်ဆုံးသောနေ၌ထိုသူတို့ကိုထမြောက်စေဒီလူကယောသရဲ့သားယေရှုဆိုတဲ့လူမဟုတ်လားသူ့ရဲ့မိဘတွေကိုလည်းငါတို့သိနေတာပဲဒါနဲ့များသူကကောင်းငင်ကနေဆင်းလာတာပါလို့ပြောရတာလေငါသည်အသက်မုတ်ဖြစ်၏တင်တို့ဤဘိုးဘေးတို့သည်တော၌မာနကိုစားလျက်တေးရကြ၏ကောင်းကင်မှဆင်းသက်သောမုံကိုစားသောသူသည်တေခြင်းနှင့်ကင်းလွတ်၏ငါသည်ကောင်းကင်မှဆင်းသက်သောအသက်မုံဖြစ်၏ဒီမုံကိုစားတဲ့သူကထာဝရအသက်ရှင်ရလိမ့်မယ်ငါပေးတဲ့မုံကငါအသွေးသားပဲလောကီသားတွေအသက်ရှင်ဖို့ငါစွန့်တယ်အဲ့ဒီတွေ့တော့ငါတို့ဘယ်လိုပေးမှာလဲငါအမှန်တရားကိုပြောမယ်လူသား၏အသားကိုမစားအသွေးကိုမတောက်လို့တင်တို့၌အသက်မရှိငါ၏အသားကိုစား၍ငါ၏အသွေးကိုလည်းတောက်တော်သူသည်ထာဝရအသက်ကိုရ၏ထိုသူကိုနောက်ဆုံးသောနေ့၌ငါထမြောက်စေမယ်ငါ၏အသားသည်စားเสียကောင်း၏ငါ၏အသွေးလည်းတောက်เสียကောင်း၏ငါ၏အသားအသွေးကိုတောက်စားတဲ့သူကငါ၌အသက်ရှင်မယ်ထိုသူ၌လည်းငါအသက်ရှင်မယ်အသက်ရှင်သောဘုရားကငါ့ကိုဆေလွတ်တယ်သူကြောင့်ပဲငါကအသက်ရှင်ရတယ်ဒီလိုပဲငါကိုစားသောသူသည်ငါအားဖြင့်အသက်ရှင်ရလိမ့်မည်ဒီခန္ဓာကိုယ်ဟာကောင်းကင်ကဆင်းသက်တဲ့မုံဖြစ်တယ်ဒီမုံကတင်တို့ဘိုးဘေးတွေစားပြီးအချိန်တန်တော့လည်းသေရတဲ့မုံမျိုးမဟုတ်ဘူးဒီမုံကိုစားတဲ့သူကတော့ထာဝရအသက်ရှင်ရမယ်လူသားသည်နေရင်အထက်အရက်တို့တဖန်ပြန်တက်ကြွတာကိုမြင်ရတဲ့အခါဘယ်လိုလုပ်ကြမလဲဖခင်၏ဝိညာဉ်သားလျက်အသက်ရှင်စေလူရဲ့တကိုးနဲ့တော့မတတ်နိုင်ဘူးငါပြောတဲ့စကားကဖခင်ရှင်အသက်ပေးသောဝိညာဉ်တော်ဖြစ်တယ်တင်တို့ထဲမှာတော့တချို့ကမယုံကြဘူးဒီအကြောင်းတွေကြောင့်ပဲငါဤခမည်းတော်သည်အခွင့်မပေးတော်မူလျင်ဘယ်သူမျှငါထံသို့မလာနိုင်ကြလို့ငါပြောတာပေါ့တင်ရောထွက်သွားခြင်းကြလားသခင်ကျွန်တော်ကဘယ်သွားရမှာလဲထာဝရအသက်နဲ့ရှင်တဲ့စကားကကိုရော့စီမှာပဲရှိရဆိုတာအခုကျွန်တော်ယုံတယ်သိတယ်ကိုရောကဖျားသခင်ရဲ့သားတော်ခရစ်တော်ပါပဲတင်တို့ရဲ့တယောက်ကစိုးရုပ်တဲ့သူဖြစ်တာတင်တို့စနေရောက်ကိုငါရွေးချယ်ခဲ့တယ်ဆရာဘသူပြစ်ကြောင့်သူမျက်စိကန်းနေရလဲသူပြစ်ကြောင့်လားသူမိဘရဲ့ပြစ်ကြောင့်လားသူ့အပြစ်ကြောင့်လည်းမဟုတ်ဘူးသူ့မိဘအပြစ်ကြောင့်လည်းမဟုတ်ပါဘူးသူမျက်စိကန်းနေတာဘုရားသခင်ရဲ့ဘုန်းတော်သူ၌ထင်ရှားဖို့ပဲဖြစ်တယ်ငါ့ကိုဆေလွတ်တဲ့သူရဲ့အမှုကိုနေ့အချိန်ရှိတော့မှငါတတ်နိုင်သလောက်လုပ်မယ်ဘယ်သူမှအလုပ်လုပ်လို့မရတဲ့ညအချိန်ရောက်တော့မယ်
ငါလောကထဲမှာရှိနေတဲ့အချိန်မှာငါကဒီလောကရဲ့အလင်းဖြစ်တယ် ရှိလောင်ရေကန်မှာမျက်စိကိုရေနဲ့သွားစေဟာဟိုမှာအဲ့လူပဲပေါ့ အာသူမဟုတ်ပါဘူးသူနဲ့တူတာပါ ကျုပ်ပါပဲဗျာ ဟာလားဘယ်လိုမျက်စိမြင်သွားလဲ ယေရှုဆိုတဲ့လူတစ်ယောက်ကရှွန့်နဲ့ကျွန်တော်မျက်စိကိုလူပြီးတော့ရှိလောက်ရေကန်အောင်သွားပြီးမျက်စိကိုသွားစေးလို့ပြောတာကြောင့်ကျွန်တော်သွားပြီးစေးလိုက်တာမြင်ရပြီ အဲ့လူမှလည်း ကျွန်တော်မသိဘူး ကျွန်တော်မျက်စိထဲသူရှွန့်နေထဲ့တယ်ကျွန်တော်ရင်နဲ့စေးလိုက်တယ်အခုမျက်စိမြင်ရပြီ ဥပုံနေမှာဥပုံမဆောင်မဲ့ဒီလိုလုပ်တဲ့လူကဘလုံနည်းနဲ့မှဖះလူမဖြစ်နိုင်ဘူးဘယ်အပြစ်သားကဒါမျိုးနမိတ်လက္ခဏာတွေကိုဘယ်လိုလုပ်ပြနိုင်မှာလဲမင်းမျက်စိမြင်အောင်လုပ်ပေးလိုက်တယ်လို့ပြောတယ်နော်ကဲပြောပါအောင်သူ့အကြောင်း သူက prophet ပဲ Government. ဒါကများတို့ရဲ့တာလား तू ကမွေးတဲ့ကမျက်စိမမြင်ဘူးဆိုအခုကြမှာဘယ်လိုလုပ်မျက်လုံးမြင်သွားတာလဲ သူကကျွန်တော်တို့ရဲ့သားပါပြီးတော့သူကအမိဝမ်းထဲကမျက်စိကန်းနေတာပါဒါပေမဲ့သူအခုဘယ်သူကဘယ်လိုလှုပ်ပေးလိုက်လို့မျက်စိပြန်မြင်သွားလဲဆိုတာကျွန်တော်တို့လည်းမသိပါဘူး သူ့ကိုမေးပေါ့သူကသူ့အတွက်သူဖြေဖို့အရွယ်ရောက်နေပြီပဲ အမှန်ကိုပြောမယ်လို့ခမများတို့ကျင်ရဲလားအဲ့လိုလုပ်ပေးလိုက်တဲ့လူကအပြစ်သားဆိုတာငါတို့သိတယ် သူပြစ်သားဟုတ်မဟုတ်တော့ကျွန်တော်မသိဘူးကျွန်တော်သိတာတစ်ခုတော့ရှိတယ်အစားကျွန်တော်ကန်းတယ်အခုမြင်ရတယ် ဘာလုပ်လိုက်တာလဲဘယ်လိုလုပ်ပြန်မြင်အောင်လုပ်ပေးလိုက်တာလဲ ကျွန်တော်ပြောပြပြီလေဗျာဘာလို့နားမထောင်တာလဲဘာလဲထပ်ထားခြင်းလို့လားကြည့်ရတာခမရတို့လည်းသူတစ်ပည့်ဖြစ်ချင်တယ်ထင်တယ် မင်းရတာသူ့ရဲ့တပည့်ကွာအေးငါတို့ကမောရှိရဲ့တပည့်တွေကွာဖခင်မောရှိကိုစကားပြောတယ်ဆိုတာငါတို့သိတယ်
ဟိုလူကြတော့ဘယ်ရောက်လာမှန်းတော့ငါတို့ကသိတာမဟုတ်ဘူးကွာ ဟာထူးဆန်းတယ်နော်ခမရတို့ तू ဘယ်ကလာလဲမသိတာ तू ကကျွန်တော်မျက်စိပြန်မြင်စေတယ်ဗျဖះကအပြစ်သားရဲ့စကားကိုနားမထောင်ဘူးဆိုတာကျွန်တော်တို့အားလုံးသိတယ်ဖះကိုယိုသိလင်းမြတ်ပြီးအလိုတော်တုတ်လိုက်တဲ့သူဖြစ်ရင်တော့သူ့ရဲ့စကားကိုနားထောင်တယ်ကပောက်စားကနေခုထိမွေးကလေးကနေမျက်စိကန်းတဲ့သူကိုမြင်စေတဲ့အကြောင်းဘယ်သူမှမကြားဘူး तू သာဖះစီကလာတာမဟုတ်ရင်ဒါမျိုးဘယ်လိုလုပ်နိုင်မှာလဲဗျ မင်းကများမွေးကလေးအပြစ်ဆွဲနေတဲ့ကောင်မင်းကများငါတို့ဆုံးမခြင်းသေးတယ် တင်ဖះသားတော်ကိုယုံကြည်သလား ကျွန်တော်ယုံကြည်နိုင်အောင် तू ကဘာတူလဲဆိုတာပြောပြပါဆရာ တင်သူ့ကိုမြင်ပြီးပါပြီသူကအခုတင်တဲ့စကားပြောနေတဲ့သူပဲယောမာရတခင် မျက်စိမမြင်တဲ့သူတွေမြင်ဖို့မျက်စိမြင်တဲ့သူတွေကမ်းဖို့ငါဒီလောကကိုကြွလာတာပဲ ။ငါတို့ကမျက်စိကန်းနေတယ်လို့ပြောချင်တာတော့မဟုတ်ပါဘူးနော် တင်တို့သာမျက်စိကမ်းနေတယ်ဆိုရင်တင်တို့မှာအပြစ်မရှိဘူးတင်တို့ကမြင်ပါတယ်လို့ပြောရင်တော့တင်တို့မှာအပြစ်ရှိတယ်ဆိုတဲ့အတိတ်ပဲဘလောက်ကြောင်ယုံမားစေဦးမှာလဲရှင်းရှင်းလင်းလင်းပြောစမ်းပါသင်ကခရစ်တော်လား ငါပြောပြီးပြီပဲတင်တို့ကမှမယုံကြတာငါခမည်းတော်ရဲ့အခွင့်နဲ့ငါပြုတဲ့အမှုတွေကငါရဲ့သက်တည်ပဲတင်တို့ကငါသိုးမှမဟုတ်တာငါပြောတာတွေကိုဘယ်ယုံမလဲငါသိုးတို့ဒီငါစကားသံကိုနားထောင်၍ငါနောက်သို့လိုက်ကြ၏ထိုသိုးတို့ကိုငါတီးထာဝရအသက်ကိုလည်းပေး၏ဘယ်သူမှထိုသိုးတို့ကိုငါလကမနှုတ်မယူရငါခမည်းတော်သည်အရာအလုံးနဲ့ကြီးမြတ်တော်မူသည်ဖြစ်၍အဘယ်သူမျှထိုသိုးတို့ကိုငါခမည်းတော်၏လက်မှမနှုတ်ယူနိုင်ခမည်းတော်နဲ့ငါကတလုံးတဝတယ်ငါကငါခမည်းတော်ရဲ့အခွင့်နဲ့ကောင်းသောအမှုများကိုတင်တို့ကိုပြတယ်။ဘယ်အမှုတစ်ခုနဲ့ငါကိုကဲနဲ့ပြစ်ကြမှာလဲ ကောင်းတော်လို့ငါတို့ကသင်ကိုခဲနဲ့ပြစ်မှာမဟုတ်ဘူးဖះကိုစော်ကားလို့ပြစ်မှာကွာသင်ကလူဖြစ်ပြီးတော့ကိုဖះလို့ပြောနေသေးတယ် ။တင်တို့ရဲ့ပညာတိကျမ်းထဲမှာတင်တို့ဒီဘုရားဖြစ်ကြ၏လို့ရေးထားတယ်လေ။ကျမ်းစာထဲမှာရေးထားတာတွေကထာဝရအမှန်တရားတွေဆိုတာငါတို့အားလုံးသိနေတာပဲ။ဘုရားသခင်ရဲ့ဗျာဒိတ်တော်ကိုခံရသောသူတို့ကိုဘုရားလို့ဘုရားသခင်ကပြောတယ်လေ။ငါကိုခမည်းတော်ကရွေးချယ်ပြီးဒီလောကတွေကိုစေလွတ်ခဲ့တယ်။ဒါကြောင့်ငါကဘုရားသခင်ရဲ့သားတော်ဖြစ်တယ်လို့ပြောတာနဲ့ပဲဘုရားကိုစော်ကားတဲ့သူဖြစ်ရောလား။ငါအဖေလှုပ်စေခြင်းနဲ့အရာကိုငါမလှုပ်ဘူးဆိုရင်ငါကိုမယုံကြနဲ့။ဒါပေမဲ့ငါလှုပ်တယ်ဆိုရင်တော့ငါကိုမယုံကြည်ဘူးဆိုရင်တော့ငါလုပ်ခဲ့တဲ့အမှုရာတွေကိုယုံသင့်ပါတယ်အဲ့ဒါမှခမည်းတော်သည်ငါ၌ရှိတော်မူ၍ငါသည်လည်းခမည်းတော်၌ရှိသည်ကိုသင်တို့သိပြီးယုံကြည်လေ
ဆရာရဲ့မကြခင်ကပဲဂျူးရီယာခဲနဲ့ပြစ်ချင်နေတာလေအဲ့ဒီကိုပြန်သွားအောင်မလို့လား နေ့အချိန်မှာ12နာရီရှိရမလားလူဒီနေ့အချိန်တိုင်းသွားလာလျင်နေရောင်လင်းကိုမြင်ရတော့ကြောင့်ထီမီရွေမလဲတက်ညအချိန်တိုင်းသွားလာလျင်မူကအလင်းမရှိတော့ကြောင့်ထီမီရွေလဲတက်၏ငါတို့မိတ်ဆွေလာဇရိုကအိပ်ပျော်နေရပါသူ့ကိုနိုးဖို့ငါသွားရမယ် သူအိပ်ပျော်နေတာဆိုရင် तू နေကောင်းသွားမှာပါ လာဇရုကသေပြီဒါမဲ့မင်းတို့ယုံကြည်ဖို့အတွက်ငါလာဇရုနဲ့အတူမရှိနေတာဘူးတိတ်ကိုဝမ်းသာမိတယ်ငါတို့သူ့စီသွားအောင် ငါတို့အလုံးဆရာနဲ့တူတူလိုက်ဝါရအောင်ဒါမှဆရာနဲ့တူတူသိခံနိုင်မှာ ကိုရိုနာဒီမှာရှိနေတယ်ကျမမောင်သိမှာမဟုတ်ဘူးဒါပေမဲ့အခုချိန်မှာကိုရိုနာဆုတာရဲ့ဘာပဲဖြစ်ဖြစ်ဖျားကိုရောပေးမှာပါ တင်းရဲ့မောင်ကထားမြောက်မှာပါ နောက်ဆုံးတော့နေမှာသူထားမြောက်မယ်ဆိုတာကျမသိရဲ့ ငါသည်ထားမြောက်ခြင်းနဲ့အသက်ရှင်ခြင်းအကြောင်းဖြစ်၏ငါကိုယုံကြည်သောသူသည်တည်လွန်တော်လဲရှင်လိမ့်မည်ငါကိုယုံကြည်၍အသက်ရှင်သောသူတို့သည်လည်းဘယ်တော့မှမတည်ရအဲ့ဒါကိုယုံလား ယုံပါတယ်ကိုရောခရစ်တော်ဒီဟူသောဤလောကကိုကြွလာတဲ့ဘုရားသခင်ရဲ့သားတော်ဆိုတာသခင်ရောက်နေတယ်နင့်ကိုလည်းသူ့မင်းနေတယ် တကယ်ကိုရိုနာဒီမှာရှိနေတယ်ဒီမမသိမှာမဟုတ်ဘူး သူ့ကိုဘယ်မှာမြုပ်ထားလဲ လိုက်ကြည့်ပါတခင် ကြောက်တုံးကိုဖယ်လိုက်ပါ အနက်အရန်ဆိုးလိမ့်မယ်တခင်သူ့မြုပ်တာ၄ရက်တောင်ရှိနေပြီ တင်သာယုံရင်ဘုရားသခင်ရဲ့ဘုန်းတော်ကိုမြင်ရမယ်လို့ငါမပြောဘူးလား အဖာကျွန်ုပ်စကားကိုနားထောင်တော်မူသော
ကျေးဇူးတော်ကြီးလာပါ၏ဒီသူတွေအားလုံးကိုတော့ကျွန်တော်လွတ်လိုက်တယ်ဆိုတာယုံကြည်နိုင်ဖို့အတွက်ပြုတော်မူပါလာဇရုထွက်ခဲ့သူ့ကိုဖြေပြီးတော့လွတ်ကြလောဒီလိုလောက်တဲ့နမိတ်လက္ခဏာတွေကိုလည်းကြည့်ကြစမ်းပါဦးသူ့ကိုဒီတိုင်းလွတ်ထားလို့ကတော့အကုန်လုံးယုံကြည်ကုန်ကြလိမ့်မယ်ရှုံးမအာနာပိုင်တွေရဲ့အရေးယူရင်ငါတို့ဗိမ္မာန်တော်နဲ့လူမျိုးကိုဖျက်ဆီးလိမ့်မယ်မင်းတော်တော်မိုက်တာပဲမင်းမသိဘူးလားတနိုင်ငံလုံးကိုအဖျက်ဆီးခံရတဲ့စာရင်လူတယောက်အသေးခံရတာပိုပြီးတော့ကောင်းတယ်မဟုတ်ဘူးလားဒီစီမွေးဘူးကိုငွေတင်းက300နဲ့ရောင်းပြီးတော့စင်းရဲသားတွေကိုဝေလိုက်ရင်မကောင်းလားသူ့ကိုမနှောက်ရှက်နဲ့ငါကိုတကြိုမြုပ်နှံတဲ့နေ့တိုင်အောင်ဒီစီမွေးမွေးနေမယ်စင်းရဲသားတွေကတင်တို့နားမှာအမြဲရှိနေတယ်ငါကတော့အမြဲရှိမှာမဟုတ်ဘူး
တွေ့လားငါတို့ဘာမှမတက်နိုင်တော့ဘူးကြည့်တလောကလုံးသူ့နောက်ပါသွားပြီသခင်ကျွန်တော်ခြေကိုဆေးမလို့လား အခုငါလုံနေတော့တင်နားလဲမှာမဟုတ်ဘူးဒါပေမဲ့တနေ့နားလဲလာလိမ့်မယ် ကိုတော့ကျွန်တော်ရဲ့ခြေကိုလုံးဝမဆေးပါနဲ့ တင်ရဲ့ခြေကိုမဆေးရအောင်ဆိုရင်တင်ငါရဲ့တပည့်တော်မဟုတ်တော့ဘူး သခင်ကျွန်တော်ရဲ့ခြေထောက်ကိုပဲတော့မဆေးပါနဲ့ခေါင်းနဲ့လက်တွေကိုပါဆေးပေးပါ ရေချိုးပြီးသားလူကတကိုယ်လုံးတန့်ရှင်းတယ်ဒါကြောင့်သူတို့ကရေထပ်ချိုးဖို့မလိုဘူးခြေထောက်ဆေးအောင်ပဲတင်တို့အားလုံးကတန့်ရှင်းတယ်တယောက်ကလွယ်လို့ပေါ့ ဒီလိုလုပ်ပေးတဲ့အရာကိုနားလေကြလားတင်တို့ကငါ့ကိုဆရာသခင်လို့ခေါ်တယ်တင်တို့အဲ့လိုခေါ်ရမှန်ပါတယ်ဘာလို့လဲဆိုတော့ငါကတကယ်အမှန်ပဲလေငါကသခင်ဖြစ်လျက်နဲ့တောင်တင်တို့ခြေကိုဆေးရင်တင်တို့လည်းအချင်းချင်းခြေကိုဆေးပေးကြပါပုံသက်တဲ့အဖြစ်ငါလှုပ်ဆောင်ခဲ့ပြီးပြီဒါကြောင့်တင်တို့လည်းဒီလိုမျိုးအတူယူပြီးလှုပ်ဆောင်ကြပါငါအမှန်တရားကိုပြောမယ်ဘယ်ကျုံမသခင်ထက်မကြီးမြတ်ဘူးဘယ်တမန်မှလည်းစေခိုင်းတဲ့သူထက်မကြီးမြတ်ဘူးအခုတင်တို့ကဒီအမှန်တရားကိုသိကြပြီဒါကိုလက်တွေ့လှုပ်ဆောင်ရင်တော့မင်္ဂလာရှိကြလိမ့်တင်တို့အားလုံးပြောနေတာတော့မဟုတ်ပါဘူးငါရွေးချယ်ထားတဲ့သူတွေကိုငါသိတယ်ကျန်းစာချက်ပြည့်စုံဖို့ငါနဲ့အတူစားတဲ့သူကငါ့ကိုချက်တောင်းနဲ့ကန်လိမ့်မယ်ဒီအကြောင်းတွေမဖြစ်ခင်ကြိုပြောပြနေတာဒါမှဖြစ်လာတဲ့အခါငါဘယ်သူလဲဆိုတာသိပြီးယုံကြလိမ့်မယ်ငါအမှန်တရားကိုပြောမယ်ငါစေလွတ်တဲ့သူကိုလက်ခံတဲ့သူကငါ့ကိုလက်ခံတာပဲနောက်ငါ့ကိုလက်ခံတဲ့သူကလည်းငါ့ကိုစေလွတ်တဲ့သူကိုလက်ခံတာပဲငါအမှန်တရားကိုပြောမယ်တယောက်သောသူကငါ့ကိုသစ္စာဖောက်လိမ့်မယ်
သူ့ကိုပြောရလဲလို့ဆရာကိုမေးလိုက် ဆရာပြောတာဘာလို့လဲ ငါမုံကိုနှစ်ပြီးပေးလိုက်တဲ့သူအဲ့လူပဲမြန်လှုပ်ရှားရှိရသွားလို့ အခုသားတော်ရဲ့ဘုံပွင့်ရမယ့်အချိန်ရောက်ပြီသားတော်အပြင်ခမည်းတော်ဘုံထင်ရှားတော့မယ်ဘုရားကလည်းသူကိုယ်တိုင်သူ့ရဲ့ဘုံကိုထင်ရှားပြမယ်ဘုရားသခင်ကိုယ်တိုင်သူ့သားတော်ရဲ့ဘုံတော်ကိုထင်ရှားပြလိမ့်မယ်မကြခင်ဖြစ်လာတော့မယ်ချစ်သားတို့ငါဟာသင်တို့နဲ့ခဏပဲနေရတော့မယ်သင်တို့ငါ့ကိုရှားကြလိမ့်မယ်ဒါမဲ့ဂျူးအာနာပိုင်တွေကိုပြောသလိုမျိုးသင်တို့ကိုပြောမယ်ငါရှိရအရက်ကိုသင်တို့မရောက်နိုင်ဘူးပညာချက်အစ်စ်ကိုသင်တို့ကိုပေးခဲ့မယ်ငါသင်တို့အချစ်တယ်လို့မျိုးသင်တို့ကလည်းအချင်းချင်းတယောက်ကိုတယောက်ချစ်ကြပါဒီလိုမျိုးသင်တို့အချင်းချင်းချစ်ကြရင်လူတိုင်းကသင်တို့ကိုငါရဲ့တပည့်တော်တွေဆိုတာသိရကြလိမ့်မယ်သခင်ဘယ်ကိုသွားမလဲငါသွားမယ့်နေရာကိုမင်းတို့အခုမလိုက်နိုင်ကြဘူးနောက်မှပဲသင်တို့လိုက်လာနိုင်လိမ့်မယ်သခင်အခုဘာလို့ကျွန်တော်တို့ကလိုက်လို့မရလဲကျွန်တော်သခင်တို့သေဖို့အသင့်မယ်တကယ်ငါတို့တည်ဖို့အသင့်ဖြစ်ရလားငါအမှန်တရားကိုပြောမယ်တင်ဟာဒီနေ့ပဲငါ့ကိုမသိဘူးလို့ကြက်မတုံငင်၃ချိန်တိုင်အောင်ညင်းလိုက်မယ်တင်တို့ဘသူ့ကိုရှာနေရလဲနာဇရက်မြို့သားယေရှုကိုရှာတာငါကယေရှုပဲတင်တို့ဘသူ့ကိုလာရှာလဲနာဇရက်မြို့သားယေရှုကိုရှာတာငါပါလို့တင်တို့ပြောပြီးပြီလေအမှန်တကယ်ငါ့ကိုရှာတာဆိုရင်တခြားသူတွေကိုတွားခိုင်းလိုက်ပါ
ရင်ဓာတ်ကိုပြန်သိမ်းထားစမ်းခမကြီးတော်ကငါ့ကိုပေးတော်မူတဲ့ခွက်ကိုငါမတော့ရဘူးလား တင်းကယေရှုရဲ့တပည့်တော်တွေကတယောက်မဟုတ်လား မဟုတ်ဘူးငါမဟုတ်ဘူးငါကလောကမှာထင်ရှားစွာဟောပြောတယ်လူအများစုဝေးရတရားစီရင်နဲ့ဗိမာန်တော်တွေမှာငါအကုန်လုံးသင်ပေးခဲ့ပြီငါမထင်မရှားဘယ်တော့မှမဟုတ်ဘာလို့ငါ့ကိုဒီလိုမေးနေရလဲငါဟောပြောတာတွေကြားတဲ့သူတွေကိုမေးပါငါဘာတွေဟောလဲသူတို့အားလုံးသိတယ် ရှင်ဘရိုင်မင်းကမင်းဒီလိုပြောရတာလား ငါပြောတာဘာအမှားပါလို့လဲအမားရှိရင်အားလုံးရှိမှပြောပြပါတကယ်လို့ငါပြောတာတွေအမှန်တရားဆိုရင်ဘာလို့ငါ့ကိုရိုက်ရတာလဲ သင်ဟာယေရှုရဲ့နောက်ကိုလိုက်နေတဲ့တပည့်တော်တွေထဲကတယောက်မဟုတ်လား မဟုတ်ဘူးငါမဟုတ်ဘူးဥယျာဉ်ထဲမှာသူနဲ့တူတွေ့လိုက်တာမင်းမလား မဟုတ်ဘူး သူ့ကိုဘာအပြစ်နဲ့ဆွဆွဲကြတာလဲ သူ့မှာပြစ်မရှိရင်ကိုရောစီဘာလို့ခေါ်လာမလဲ ဒါဆိုလဲသူ့ကိုခေါ်သွားလေမင်းတို့ရဲ့ဥပဒေအတိုင်းသူ့ကိုစီရင်ပေါ့ ကျွန်တော်တို့ကဘသူ့ကိုမှတပ်ပိုင်ခွင့်မှမရှိတာ သင်ကဂျူးတွေရဲ့ဘယင်လား မင်းကြီးကိုယ်တိုင်သိကြလို့မေးရလားတခြားလူတွေပြောလို့မေးရလား မင်းကငါ့ကိုဂျူးလို့ထင်လို့လားမင်းလူမျိုးတွေပဲယေဘရဟိတ်ကြီးကအစတင့်ကိုငါရှိအပ်ကြတာဘာလုပ်ခဲ့လို့လဲ ငါ၏နိုင်ငံသည်ဤလောကနှင့်မဆိုင်
ငါရဲ့နိုင်ငံသားဒီလောကနဲ့ဆိုင်ငါကိုဂျူးတွေလက်မရောက်အောင်ငါရဲ့နောက်လိုက်တွေကခုခံတိုက်ခိုက်ကြမှာပေါ့အခုငါရဲ့နိုင်ငံကဒီရဲနဲ့မဆိုင် ဒါဆိုတင်ကဘယင်ပေါ့ မှန်ပါတယ်ကျွန်ုပ်ကဘယင်ပါတမန်တရားကိုဟောပြောဖို့တစ်ခုတည်းအတွက်ငါဟာမွေးဖွားခြင်းခံပြီးဤလောကကြီးကိုကြွလာခဲ့တယ်တမန်တရားနဲ့ဆိုင်တဲ့သူတွေကငါစကားနားထောင်တယ် ဘာလဲတမန်တရားဆိုတာဒီလူကိုစီရင်ဖို့အတွက်ဘာအပြစ်မှငါမတွေ့ဘူးဒါပေမဲ့မင်းတို့ရဲ့ထုံးစံရှိတဲ့အတိုင်းပတ်သက်ခပွဲမှာလူတယောက်ကိုငါတင်တို့အတွက်အမြဲလွတ်ပေးလို့ရှိတယ်ဒီလူကိုမင်းတို့အတွက်လွတ်စေခြင်းသလားဂျူးတွေရဲ့ဘယင်ကြီးလေကြည်ကြဒီလူစီမှာအပြစ်ပေးဖို့အတွက်ဘာအပြစ်မှမရှိဘူးဆိုတာကိုမင်းတို့အားလုံးသိဖို့ခေါ်လာခဲ့ပြီကဲဒီမှာကြည်ကြကာတင်တပါတင်တပါကာစင်တင်တပါဒါဆိုခေါ်သွားလိုက်ပြီးတော့ကားစဉ်တင်တတ်ငါတော့သူ့စီမှာဘာအပြစ်မှရှာမတွေ့ဘူးငါတို့ရဲ့ဥပဒေအရ तू ကသေတဲ့နယ်သူ့ကိုယ်သူဖျားသားဆိုပြီးဟန်ဆောင်လို့ပဲတင်ဘဲကလာတာလေဘာလို့မဖြေတာလဲတင်သိရလားငါမှတင့်ကိုလွတ်ပေးပိုင်ခွင့်နဲ့ကားတိုင်းပေါ်မှာတပ်ပိုင်ခွင့်ရှိတယ်ဆိုတာပဲ ဖျားသခင်အခွင့်ပေးလို့သာမင်းကြီးမှာအဲ့အခွင့်အာဏာရှိနေတာပါအကျွန်ုပ်ကိုမင်းကြီးထံအနံတဲ့သူတွေကအကြီးဆုံးအဖြစ်ကိုကျူးလွန်သူပဲဒီလိုလှုပ်ပေးလိုက်မယ်ဆိုရင်မင်းကြီးကစီဇာဘီရဲ့မိတ်ဆွေပဲဟုတ်တော်မလဲဘယ်သူပဲဖြစ်ဖြစ်ကိုဘယင်လို့ပြောတဲ့သူကတော့စီဇာဘီရဲ့ရန်သူပဲ
ဒီမှာမင်းတို့ရဲ့ဘင်ကြီး မင်းတို့ရဲ့ဘရင်ကိုတတ်စေခြင်းနဲ့ပေါ့ ကျွန်တော်တို့ကိုအုပ်ချုပ်တဲ့ဘုရင်တစ်ပါးပဲရှိတယ် ဂျူးလူမျိုးတွေရဲ့ဘုရင်တို့သူ့ကိုယ်သူပြောတယ်ဆိုပြီးရေးပေးပါ ငါရေးထားတဲ့အတိုင်းပဲရှိရမယ် သူကအမေသားပဲတတ်တယ်မိခင်နော်ငါရေးစားတယ်အမုတ်ပေးပြီ
သူတို့ရစ်ခင်ရဲ့အလောင်းကိုတင်ချိုင်းကနေယူသွားကြပြီဘယ်နေရာမှာသွားထားကြလဲမသိဘူးအချင်းမိန်းမဘာလို့ငိုနေတာလဲတင်ဘသူ့ကိုများရှာနေရလဲ ဟာတခင်ကိုယူသွားကြပြီဘမထားလဲဆိုတာပြောပြပါလားကျွန်မလိုက်သွားမလို့ပါဘာရီ ဆရာ ငါ့ကိုမကိုင်းနဲ့ငါခမကြီးတော်ထံကိုမတက်ကြွရသေးဘူးငါအညီကိုတွေကိုတော့ပြောပါငါသူတို့ရဲ့ခမကြီးတော်လည်းဖြစ်ငါရဲ့ခမကြီးတော်လည်းဖြစ်တယ်ငါနဲ့သူတို့ရဲ့ဘုရားထံသခင်ရဲ့လက်တော်မှာတန်ရိုက်ရအချက်ကိုမမြင်ရတန်ရကိုလက်နဲ့မကန်ရဘဲနဲ့နဘေးကိုလည်းမဆန်းရအောင်ဆိုရင်ငါမယုံနိုင်ဘူးငြိမ်သက်ခြင်းရှိပါစေတစ်လက်ညှိုးကိုဆန့်ပြီးငါလက်ကိုကြည့်ပါတင်လက်ကိုဆန့်ပြီးငါနဘေးကိုစမ်းကြည့်ပါတန်တရားမရှိပဲယုံပါတကယ်ကျွန်တော်ရဲ့ဖေဟာတရားငါ့ကိုမြင်ရမှပဲယုံတာလား
ငါ့ကိုမမြင်မဲယုံတဲ့သူတွေကမင်္ဂလာရှိတယ်တကယ်တော့ဘာငါမှမမီဘူးလားကွမရပါဘူးဗျာလေယာညာဘက်ကိုပိုက်ကိုချလိုက်ပါအဲ့ဒီမှာငါမိလိုက်မယ်ဒါငါတို့သခင်ပဲဖမ်းမိတဲ့အထက်ကငါနည်းနည်းယူခဲ့ပါလာစားကြပါယောဟန်သားရှိမုံသူတို့ငါ့ကိုချစ်တာတဲ့တင်ပို့ချစ်လားဒါဘုတ်ခင်ရဲ့ကျွန်တော်ချစ်တာကိုတော့သိပါတယ်ငါသူတွေကိုစောင့်ရှောက်ပါယောဟန်သားရှိမုံတင်ငါ့ကိုချစ်သလားချစ်တာပေါ့ကိုတော့သိပါတယ်ငါသူတွေကိုစောင့်ရှောက်ပါယောဟန်သားရှိမုံတင်ငါ့ကိုချစ်လားအားလုံးကိုသိနေတာပဲကျွန်တော်ရမ်းချစ်တယ်ဆိုတော့ကိုတော့သိပါတယ်ငါတို့တွေကိုစောင့်ရှောက်ပါငါအမှန်တရားကိုပြောမယ်တင်ဒီပြူရဲစင်မှာအလိုရှိရာအရက်ကိုတွားလာရင်အမြဲအသင့်ရှိနေမယ်တင်အိုတဲ့အခါမှာတော့တင်ရဲ့လက်နှစ်ဖက်ကိုဆန့်ပြီးတော့သူတစ်ပါးသည်တင်ကိုချီနှောင်၍တင်အလိုမရှိရာအရက်ကိုခေါ်ဆောင်သွားလိမ့်မယ်ငါနောက်လိုက်ခဲ့တခင် तू ဘလို့ဖြစ်မှာလဲင
ငါကြွလာတဲ့အတိုင်းသူ့ကိုအသက်ရှင်စေရင်လဲတင်းနဲ့ပါဆိုင်တယ်ငါနောက်သာလိုက်ပါ